So gua တကယ်ကောင်းတဲ့ flash တွေပါလေလိုချင်တယ်ဆိုလို့ရှိရင်10သိန်းထက်သုံးမှာပဲရတော့မယ်ဆိုတဲ့ပမာဏတစ်ခုဖြစ်နေတာဖြစ်တဲ့အတွက်အားလုံးပဲမင်္ဂလာပေါင်းရေးပြည်သူကြပါစေ user review tag channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒါကတော့ကျွန်တော်ဒီနေ့မှ revisit ပြန်လုပ်ပေးမယ်ကဏ္ဍပေါ့နော်အဓိကတော့ကျွန်တော်အခု law revisit လေးပြန်လုပ်ပေးနေဆိုတာကလက်ရှိကျွန်တော်ဖုန်းဈေးကွက် market မှာဆိုလို့ရှင်ဈေးတွေကများနေရလေးတွေများတာပေါ့နော်အဲကြတော့ဝယ်ချင်တဲ့သူတွေအနေနဲ့လည်းဘာဖုန်းဝယ်ရမလဲအခုအချိန်မှာဆိုလို့ရှင်ဈေးတွေကလည်းဘယ်လိုဖြစ်လဲဆိုတော့ကျွန်တော်တို့ entry level လောက်သွားဝယ်မယ်ဆိုလို့ရှင်တော့မှ၄သိန်းလောက်မှကောင်းကောင်းရတဲ့အနေအထားဖြစ်နေတာပေါ့နော်ဆိုတော့ကိုကတကယ်ကောင်းတဲ့ flash တွေပါလိုချင်တယ်ဆိုလို့ရှင်10သိန်းအထက်သုံးမှာပဲရတော့မယ်ဆိုတဲ့ပမာဏတစ်ခုဖြစ်နေတာဖြစ်တဲ့အတွက်ကျွန်တော်အခုရက်ပိုင်းမှာဆိုလို့ရှင်တော့ဒီအဓိကတော့ပေါ့နော်ဖုန်းတွေအကုန်လုံး revisit ပြန်လုပ်ပြီးတော့ဒီဖုန်းလေးဆိုလို့ရှင်တော့အခုအချိန်မှာဝယ်သင့်သေးလားဆိုပြီးတော့ပြန်ပြီးတော့အဲ့ဒီ categories တွေကိုတခြားပြန်လုပ်ပေးနေတာပေါ့နော်ဆိုတော့ဒီနေ့မှာအလှည့်ကြတာကတော့ iPhone 11 series မှာကျွန်တော် 11 တော့မပြောတော့ဘူးဘာလို့လဲဆိုတော့အကုန်လုံးကအခုအချိန်မှာဝယ်သင့်သေးလားဆိုပြီးတော့ခေါင်းစဉ်တက်လိုက်လို့ရှိရင် iPhone 11ပဲဖြစ်နေရများတယ်ပေါ့နော်ဆိုတော့ဒီနေ့မှာဆိုတော့ကျွန်တော် 11 Pro ရဲ့ပြီးတော့ 11 Pro Max ရဲ့ပေါ့နော်ဒီနှစ်ခုတည်းရမှာကျွန်တော်ဘယ်ဟာလေးကိုဝယ်သင့်သေးလဲဆိုတဲ့ဥစ္စာလေးကိုဒီနေ့မှာ revisit ပြန်လုပ်ပေးမှာဖြစ်ပါတယ်ဗီဒီယိုဆုံးတဲ့အထိ like ပါကြည့်ကြည့်ခန်းစားပြီးတော့မျှော်လင့်ပါတယ်ဗီဒီယိုလေးအခုပဲစိုက်တာပေါ့ပြောရမယ်ဆိုတော့ဒီဖုန်းကဒါ iPhone ရဲ့ပထမဦးဆုံး change ဆဖြစ်တဲ့ဖုန်းလို့ပြောလို့ရတာပေါ့နော်2019မှာထွက်ခဲ့တဲ့အချိန်ကာလအပြည့်ဆိုရင်တော့20 21 22အခု23နှစ်ရောက်ပြီဆိုတော့လင်းနေတဲ့ကိုစပြီးတော့ချင်းချင်းဝင်ရောက်လာပြီပေါ့နော်ဆိုတော့ဒီလိုအနေထားမျိုးမှာဝယ်သင့်သေးလားဆိုပြီးတော့ပြန်ပြီးချိန်ထိုးမယ်ဆိုပြန်တော့လည်းနည်းနည်းလေးတော့ဟိုပြောရတော့ခက်တယ်ပေါ့နော်ဘာဖြစ်လို့ဆိုတော့အဲ့ဒီလက်ရှိဒီဖုန်းเนี่ยဈေးရမကြသေးဘူးဈေးရတော်လေးကိုများနေသေးတဲ့အနေထားမှာရှိရတော့အဲ့ဒီဈေးတန်းမှာမတိမ်မြိမ်Android ထဲမှာနောက်ဆုံးထွက်တဲ့ဖုန်းတွေလည်းရှိတယ်ပေါ့နော်အဲကြတော့ဒီဖုန်းကဘယ်လိုမျိုးလဲဆိုတော့ကိုက iPhone မှ iPhone iPhone ထဲမှာလိုချင်တယ်ဆိုလို့ရှိရင်တော့ဒါမျိုးတွေကစဉ်းစားသင့်သေးတယ်အဲ့လိုမှမဟုတ်ဘူးကျွန်တော်အရင်တော့ဗီဒီယိုတစ်ခုလုပ်ပြီးထားတာရှိတယ်အဲ့ဗီဒီယိုမှာပြောခဲ့သလိုပဲပေါ့နော်သူနဲ့ဈေးတန်းမတိမ်မြိမ်တူတဲ့ထဲကနေပြီးတော့နောက်ဆုံးထွက်တဲ့ Android ဖုန်းတွေတွေကရွေးလိုက်တာတော့အများကြီးကိုတွက်ပို့ပြီးတော့အဆင်ပြေလိမ့်မယ်စိတ်လည်းပိုချမ်းသာလိမ့်မှာပေါ့နော်ဆိုစပြောရမယ်ဆိုတော့ display ကဒါ 6.5 inches အကျယ်ရှိတဲ့ 11 Pro Max ရဲ့ပြီးတော့အသေးကတော့ 5.8 ပဲရှိတဲ့ဒါ 11 Pro ရဲ့ပေါ့နော်အမှတ်မှတ်ရပြောမယ်ဆိုတော့ဒါ 5.8 inches အကျယ်ရှိတဲ့နောက်ဆုံးဖုန်းပေါ့နော်အဲ့ဒီနောက်ပိုင်းကစပြီးတော့ဖုန်းတွေကလုံးက 6.1 ကိုပြောင်းသွားတဲ့အတွက်အခုအချိန်အထိကိုဒီဖုန်းလေးရဲ့ size လေးနဲ့ compact ဖြစ်တာလေးကိုကြိုက်လို့ဆိုပြီးတော့ဒီ 5.8 လေးကိုပဲကင်နေတဲ့သူတွေလည်းတော်တော်လေးကိုများတယ်ပေါ့နော်ထပ်ပြီးတော့ထုတ်ဖို့လည်းသူတို့အစီအစဉ်မရှိတော့ဘူးလို့သိရတဲ့အတွက်ကြောင့်ဒါကိုကဟိုအရင်တော့ဒါ 7 plus တို့ 8 plus တို့ခြိုင်ခဲ့တော့ feeling အတိုင်းပဲပေါ့နော်အဲဒီ home button ကိုကြိုက်လို့အခုချိန်ကြီးခြိုင်နေသူတွေလည်းရှိသလိုပြီးတော့ဒီ 5.8 လေးကိုကြိုက်လို့ဆိုပြီးတော့အခုချိန်ကြီးသုံးနေတဲ့သူတွေလည်းရှိတယ်ပေါ့နော်ဆိုတော့ display ကတော့ဘာမှ fancy ကြီးမှမပါဘူးဒါ 60 hz ပဲပါအောင်မယ်ပြီးလို့ရှိရင်တော့ဒီ HDR 10 plus တို့ Dolby Vision တို့ဒါမျိုးတွေကတော့ရတယ် AMOLED ကတော့တော်တော်လေးကောင်းတဲ့ AMOLED ကိုသုံးမိထားတယ်ဒါပေမဲ့အခုလိုအနေထားမျိုးနဲ့ပြန်ကြည့်မယ်ဆိုရင်တော့ display ကနည်းနည်းလေးတော့အားနည်းသွားပြီလို့ပြောရမှာပေါ့နော်အဓိကကတော့ refresh rate မပါတာတို့ပြီးတော့ brightness ကအဲ့လောက်ကြီးမကောင်းတာတို့ပေါ့နော်ဒါပေမဲ့လည်းအခုချိန်ဒီကိုဘောင်းဝင်တောင်းဝင်သုံးလို့ရနေသေးတယ်အဓိကအခုချိန်ဒီကို strong ဖြစ်နေသေးတယ်နောက်ထပ်ချက်ကကျတော့သူ့အဓိကမောင်းနေပေးတဲ့ A13 bionic chip ပေါ့နော်အဲကျွန်တော်တို့ A12 ကဘယ်လောက်ကောင်းပါလဲ A11 ကဘယ်လောက်ကောင်းပါလဲကျွန်တော်တို့ပြောခဲ့တာဘယ်သူမှသိပြီးတော့ကြားဘူးမယ်လို့မထင်ဘူး A13 bionic chip ကိုတော်တော်လေးကောင်းပါတယ်ဆိုပြီးတော့အကုန်လုံးပြောခဲ့တာတကယ်လည်းကောင်းလို့ပေါ့နော်အခုချိန်ဒီ၄နှစ်ကာလကိုကြော်ဖြတ်လာပြီးတဲ့အချိန်ထိကိုသူ့ရဲ့စူစီကလက်သွားတာဟန်သွားတာသုံးလို့အဆင်မပြေတာဒါမျိုးလုံးဝမကြုံရသေးဘူးအခုချိန်ဒီကို daily usage ကို smooth ဖြစ်နေသုံးလို့ရနေသေးတယ်ဓာတ်ပုံတွေပဲရိုက်မလား game ပဲဆော့မလား heavy test တွေပဲ ram လားရနေသေးတယ်ဒါပေမဲ့အခုနောက်ဆုံးထွက်တဲ့ဒီ iPhone 14 series တွေပါနေတော့တွားပြီးတော့မရှင်းတဲ့ပေါ့နော်အဲ့ဒီဥစ္စာနဲ့ရှင်းမယ်ဆိုတော့နှေးကောင်းနှေးလိမ့်မယ်ဒါပေမဲ့အဲ့ဒီမတိုင်ခင်ဟာတွေနဲ့ရှင်းမယ်ဆိုလို့ရှင်တော့တော်တော်လေးကိုကောင်းနေသေးတဲ့အနေအထားတစ်ခုမှရှိနေသေးရလို့ပြောလို့ရတာပေါ့နော်အဲဆိုတော့အကြောင်းမလို့ daily usage နဲ့ပတ်သက်ပြီးတော့ game zone နဲ့ game zone နဲ့ပတ်သက်ပြီးတော့ဒါ heavy use တွေနဲ့ပတ်သက်ပြီးတော့ဘာမှဟိုဒီကောင်အခုချိန်ဒီကိုစိတ်ပူစရာလုံးဝမရှိဘူးပြီးတော့ကင်မရာဘိုင်းမှာဆိုလို့ရှိရင်ပထမဦးဆုံးချိန်ဒါကင်မရာ၃လုံးစထည့်ပေးတဲ့ဖုန်းပေါ့နော်ဒါ ultra wide ပထမဦးဆုံးစပါလာတဲ့ဖုန်းဆို ultra wide ကလည်းအခုချိန်ဒီကိုဘောင်းဝင်တန်းဝင်တာတော်တော်လေးကိုကောင်းနေသေးတယ် iPhone တွေရဲ့ကောင်းတဲ့အချက်ကပါလဲဆိုတော့ဖုန်းတုံးတဲ့လုံးတွေကတော်တော်လေး consistent ဖြစ်တော့ကိုကဒီဖုန်းက ultra wide နဲ့ရိုက်တယ်ဆိုလို့ရှိရင်တော့မှ11 Pro ရဲ့ ultra wide နဲ့ရိုက်တာလား 12 Pro ရဲ့ultra wide နဲ့ရိုက်တာလားဆိုတော့တိတ်ပြီးတော့မသေးခွဲဘူးပေါ့နော်အဲကျွန်တော်တို့ဒီ Facebook တို့ဒီ Instagram တို့မှာတင်တဲ့ပုံတွေလောက်ကတော့ဘာမှဟိုထူးထူးခြားခြားကြီးအမျိုးကွာနေမှာမဟုတ်ဘူးတကယ်တကယ်ကကိုကပြိုင်ပွဲဝင်နေတယ်လို့ပြီးတော့တကယ်ကို Naked Eye နဲ့ကြည့်မယ်လို့ပါတော့အဲ့လိုမျိုးဆိုလို့ရှိရင်တော့ပုံတွေကကွာကောင်းကွာလိမ့်မယ်ဒါပေမဲ့အကုန်လုံးပြောနေကြတဲ့စကားတစ်ခုရှိရပါတော့ဒီ social media လောက်မှာဓာတ်ပုံလေးတင်ရဖို့အတွက်နောက်ဆုံးဖုန်းတောင်မှလိုရလားဆိုတော့မေးခွန်းပါတော့ကျွန်တော်ကတော့အဲ့ဒီမေးခွန်းမလိုဘူးလို့ပဲတခါတည်းပြောထားခြင်းနဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဗီဒီယိုတစ်ခုလုပ်ပေးထားတာရှိတယ်အဲ့မှာကျွန်တော်တရားပြောပေးထားတယ်ထပ်ပြီးတော့လည်းကျွန်တော်ဗီဒီယိုတစ်ခုထပ်လုပ်ပေးဖို့လည်းအစီအစဉ်လေးတော့ရှိရပါတော့ဒါပေမဲ့ဘယ်နည်းလို့တော့ကျွန်တော်တရားမသိသေးဘူး
ဆိုတော့ကင်မရာဒရော်လေးကိုဖိုင်းတယ်အခုချိန်ဒီကိုကရော်လေးကောင်းတဲ့ထဲမှာပါသေးတယ်ကင်မရာကိုပဲကြည့်ပြီးဝယ်မယ်ဆိုရင်တော့ဒီဖုန်းကဒရော်လေးကိုဝယ်သင့်တဲ့ထဲမှာပါတယ်ပေါ့နော် selfie camera လည်း draw လေးကိုကောင်းတယ် battery မှာဆိုလို့ရှိရင်တော့သူက3000ကျော်ကျော်လောက်ပဲပါတယ်ဒီ image ကဒါပေမဲ့သူ့ရဲ့3000ကျော်ကျော်ကအထင်မသေးစေချင်တော်တော်လေးကောင်းတယ်အခုချိန်ဒီကိုတော်တော်လေး strong ဖြစ်နေသေးတယ်ဒါပေမဲ့တခုရှိတာကအချိန်ကာလကြာသွားပြီဖြစ်တဲ့အတွက်ကြောင့် battery တွေကတော့အခုချိန်မှာ service ပြနေတဲ့ဟာတွေကတော့ပိုပြီးတော့များနေမှာပေါ့နော်ဆိုတော့ battery လဲလိုက်ပြီးတော့သုံးတာပဲဖြစ်ဖြစ်ဒါမှမဟုတ်ဒီ service အတိုင်းပဲသုံးမယ်ဆိုလို့ရှိရင်တော့နည်းနည်းလေး battery က drain နေမယ်ဒါပေမဲ့ battery ပဲ original ပြန်လဲပြီးသုံးမယ်ဆိုလို့ရှိရင်တော့အခုချိန်ဒီကိုတော်တော်လေးကိုသုံးလို့ကောင်းနေသေးတယ်ဘောင်ဝင်တန်းဝင်ဖုန်းတစ်လုံးဖြစ်ကတော့ရှိနေသေးတယ်ပေါ့နော်ဆိုတော့ဒါတနည်းတာလုံး AAC battery ကခံတယ်ညနေလောက်မှ AC ပြန်သွင်းမယ်ဆိုရင်လည်းသူက 18W ကို support ပေးတဲ့အတွက်ကြောင့်အဲ့မှာ 18W ပဲတင်တယ်ဟုတ်တယ် 18W ကိုပဲ support ပေးရတော့ကြောင့်တော်တော်လေးကိုဒီမှာလဲအသွင်းတာကအဲ့လောက်ကြည့်တော့မမြန်မကြောက်ဘူးပေါ့နော်ဒါပေမဲ့လည်းမြန်လားဆိုတော့လေအခုလိုခစ်ကာလာနဲ့ချိန်ထိုးကြည့်မယ်ဆိုတော့လေနှေးတယ်ပေါ့နော်ဒီကောက်အားသွင်းမယ်ဆိုလို့ရှိရင်တနားရီခွဲလည်းနှစ်နာရီလောက်တော့အချိန်ပေးရတယ်ဒါကတော့နည်းနည်းလေးတော့ဟိုမီးမမှန်ဘူးလို့ပြီးတော့ကိုကအမြန်သွင်းဖို့လိုတဲ့အချိန်တွေမှာဆိုတော့နည်းနည်းဒုက္ခရောက်တယ်လို့တော့ပြောရမှာပေါ့နော်ဆိုတော့ဒီကောက်ရဲ့နောက်ထပ်အားသာချက်တစ်ခုက speaker ပေါ့ speaker ပိုင်းမှာဆိုလို့ရှိရင်တော်တော်လေးကို speaker ကောင်းတယ်တော့ Xiaomi လိုမျိုးပြအပေါ်ကြီးမှာအပေါက်ဖောက်ပြီးတော့ထုတ်ပေးထားတာပါညာအဲ့လိုတော့မဟုတ်ဘူးဒါပေမဲ့သူ့ရဲ့ speaker draw လေးကိုဘောင်ဝင်တန်းဝင်နဲ့ကောင်းတဲ့ထဲမှာရှိတယ်အတန်းပြီးတော့ balance နဲ့အရမ်းဖြစ်တယ်ညီတယ်ညီတယ်ပြီးတော့အကျယ်ဆုံးထိထားမယ်ဆိုလို့ရှိရင်လည်းအတန်းက distortion တွေဝင်လာတာအတန်းအက်သွားတာတွေအခုချိန်ဒီကိုမဖြစ်ဘူးပေါ့နော်အဲ့ဒါတွေက iPhone ရဲ့အားသာချက်လို့ပြောလို့ရတယ်နောက်ထပ်အားသာချက်တစ်ခုကဘာလဲဆိုလို့ရှိရင်ကြတော့ဖုန်းက long term နဲ့အရမ်းကောင်းတာပေါ့နော် longevity အရမ်းကောင်းတော့ဖုန်းကဘယ်လိုဖြစ်လဲဆိုတော့ကိုကနောက်ထပ်အခုဆိုရင်ပဲ၄နှစ်ထဲဝင်ရောက်နေပြီတေးကြတယ်ဒီဖုန်းကနောက်ထပ်၂နှစ်၃နှစ် AAC သုံးလို့ရသေးတယ် update တွေလည်းပေးအောင်ပါပြီးတော့ဖုန်းကဟန်းသွားတာလေးသွားတာလုံးဝရှိမှာမဟုတ်ဘူးအစားအုံးတွေကလည်းဒီကောင်ကြီးရဲ့ SOC တွေကိုယ်တိုင်ကဘယ်နှစ်နှစ်စာလောက်ကိုသူကအဲ့လိုမျိုးကြိုတွက်ပြီးလုံပေးထားတဲ့ SOC တွေဖြစ်တဲ့တော့ကြောင့်အဲ့ဒီအထိကိုဖုန်းကကောင်းမွန်နဲ့ run လို့ရနေအောင်ပါပဲပေါ့နော်အဲ့ဒါတွေကအဓိက iPhone တွေရဲ့အားသာချက်ဒီ11 Pro Max မှာဆိုလို့ရှိရင်ဒါ11 Pro နဲ့11 Pro Max မှာဆိုလို့ရှိရင်ဒါကလည်း draw လေးကိုအားသာချက်တခုထဲမှာပါတယ်လို့ပြောလို့ရတယ်ပေါ့နော်ဆိုတော့အဲ့ဒါကြောင့်ကျွန်တော် overall conclusion ကိုပြန်ချုပ်ပြီးပြောရမယ်ဆိုလို့ရှိရင်ဒီကောင်ကဈေးတွေကလည်းအခုချိန်ဒီကိုမကြောက်ဘူးပေါ့နော်ဆိုတော့11 Pro Max ကိုဝယ်မယ်ဆိုလို့ရှိရင်13သိန်း14သိန်းဝန်းကျင်လောက်ရှိတယ်11 Pro ကိုဝယ်မယ်ဆိုလို့ရှိရင်17သိန်း12သိန်းဝန်းကျင်လောက်ရှိတယ်ဆိုတော့ဒီလောက်ငွေဈေးပမာဏမှာကြတော့ကျွန်တော်ခုနအစဗီဒီယိုအစမှာပြောခဲ့သလိုပဲပေါ့နော်ကိုကဒီဈေးတန်းမှာဒီကင်မရာကိုကြိုက်လို့ဒီ11 Pro တို့11 Pro Max တို့ကြိုက်လို့ဘာကြီးရဲ့ဝယ်ခြင်းလဲဆိုတော့ကျွန်တော်ကအကြံပေးခြင်းလဲအဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့တခြား Android တွေကပဲဖြစ်ဖြစ်ကောင်းတဲ့ဖုန်းတွေတွေကဆိုလို့ရှိရင်အဲ့လောက်မှပြန်လည်နေတဲ့ဖုန်းတွေကြီးပဲပေါ့နောက်ဆုံးပေါ်ဖုန်းတွေကိုပြန်လည်နေတာဝယ်လို့ရတယ်အကြောင်းမလို့ကျွန်တော်ခုနပြောသွားတဲ့အချက်ကနှစ်ချက်ပေါ့နော်ဒီဖုန်းရဲ့ကင်မရာကိုကြိုက်လွန်းလို့ iPhone မှ iPhone ဖြစ်လွန်းလို့ဆိုလို့ရှိရင်တော့ဝယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့ Android ဘက်ကကောင်းတဲ့ဟာတခုခုကိုဝယ်လိုက်ပါလို့ကျွန်တော်ကတော့အကြံပေးနေပဲဒီနေ့ဗီဒီယိုလေးကတော့တော့ပါပဲကြည့်ကြပေးခဲ့ကြတဲ့တူတောက်ချင်းစံအောင်လဲကျွန်တော်ကကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ channel လေးကိုကြားနေတဲ့ဆိုလို့ရှိရင်တော့ like and subscribe button နဲ့ပြီးကိုကြည့်ပေးပါကျွန်တော်နောက်ထပ်video တစ်ခုကြမှာပြန်လည်ဆုံနေကြတာပါ